အဲ့ဒါတမီးတို့အားလုံးပဲမင်္ဂလာပါဆရာမာတန်းတင်ချအတွက်အခန်းကိုလူမှုရေးတင်ချရဲ့အပိုင်း၃ကိုဆရာတို့ဒီနေ့မှာအတူတူလေ့လာကြပါမယ်။ခေတ်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့နောက်ထပ်ခေါင်းစဉ်လေးတစ်ခုတွားပြီးတော့လေ့လာကြရအောင်မြန်မာအလေးချိန်ဟုတ်ပြီလားဆရာတို့မြန်မာနိုင်ငံမှာအသုံးပြုနေတဲ့အလေးချိန်နဲ့ပတ်သက်တဲ့ယူနစ်တွေကိုဆရာတို့တွေဒီမှာတင်ချရမယ်ဟုတ်ပြီနော်ခေတ
Hode, Jada, Shime, Hobino, Serum, Amazoe, Adomuraga, Paitane, Jadanego, Adombure, Hobby, Tazarushi, Seruga, Drunagua, Java, Satojago, Titabo, Lurapo, Hobino, Tazoe, Seru, Tabeidama, Taya Jada, Shibai, Tabeidama, Balajada, Shile, Taya Jada, Shile, Hobby, Abiana, Abi, Pomesoe, Taya Jada, Di, Pane, Adubele, Hode, Tabeidane, Adube, Kehobi, Bobina, Ledua, Seru, Umali, Lila Jijame, Nga da bai da le yin dong rao nga ya che se phi nga nga bai da nga se cha da yi cha mo go sha ba lu pyo de ke hou bi tu ga se ro nga da bai da zin dong bai tha de lu jin na di nga nga bai da ne nga se cha da hou bi tu ga bai da zin dong go bai da phet de twet chaung mo lo sia ro sha me a ye twet go le be sia ro di bai da go pyaung tha bi me hou bi no nga bai da nga se cha da go sia ro bai da go pyaung me hou bi nga bai da di bai da phet bi da so ro di dai me tha me nga se cha da nga se cha da go sia ro di ပိတ်တာပြောင်းရအောင်ခဲဟုတ်ပြီဒါတို့သမီးတို့တပိတ်တာမှာဘယ်လောက်ချက်သားရှိလဲ100ချက်သားရှိတယ်ဟုတ်ပြီအဲ့ဒါကိုဆရာကအညီများတဝက်စီခွဲလိုက်မယ်50ချက်သားနဲ့50ချက်သားဟုတ်လားဘယ်နှပုံလဲနှစ်ပုံဟုတ်ပြီနှစ်ပုံမှဆရာတို့လိုချင်တာဒီဒီမှာက50ချက်သားလို့ပြောတဲ့အတွက်ကြောင့်မလို့ဆရာတို့ဘယ်နှပုံရှိလဲတပုံရှိတယ်ဒါကြောင့်မလို့50ချက်သားဒီဘာနဲ့အတူတူပဲလဲဆိုရင် 1 over 2ပိတ်တာနဲ့အတူတူပဲဟုတ်ပြီနော်ဟုတ်ပြီအဲ့ဒါကြောင့်မလို့ဆရာတို့ကသူ့ကိုအပိုင်းဂိမ်းတူပြောင်းလိုက်မယ်5လီတက်စေဘိုင်းဝယ်ရတဲ့နဲ့ပေါင်းလိုက်တော့17ဒါကြောင့်မလို့9ဘိတ်သား50ချက်သားဒီ11 over 2ဘိတ်သားနဲ့အတူတူပဲဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုဆယ်တို့ကဘိတ်သားနဲ့ရသွားပြီဆိုလို့ရှိရင်တန်မိုးရှာကြည့်မယ်သူပြောတဲ့ဒါဒီတပိတ်သားတန်မိုးက3500ချက်ဒါဆိုရင်ဆယ်တို့လိုချင်တဲ့11 over 2ဘိတ်သားရဲ့တန်မိုးကိုလိုချင်ရင်ဘာနဲ့မြောက်ပေးမလဲ3500နဲ့မြောက်ပေးမယ်ဟုတ်ပြီဒါကြောင့်မလို့11 over 2 into 3500ဟုတ်ပြီဒါဆိုရင်ပိုင်းချိန်မှာရှိနေတဲ့နှစ်သည်3500ကိုသွားပြီးတော့စာလို့ရတယ်။ကဲဟုတ်ပြီဒါဆိုရင်ဆရာတို့အကြမ်းထဲမှာစာကြည့်ရအောင်။ဟုတ်ပြီအလီဝင်းကြီးမယ်နှစ်တက်လီ2 302ကိုနှုတ်တော့တင်ဟုတ်ပြီဘယ်သူ့ကိုဆွဲချမလဲ9ကိုဆွဲချမယ်15 15ဆိုရင်ဆရာတို့အလီဝင်းကြီးရအောင်နှစ်9လီ14ဘယ်လောက်ကျွေးမလဲတစ်ကျွေးမယ်ဘယ်သူ့ကိုဆွဲချ3ညကိုဆွဲချမယ်ဟုတ်ပြီဒါဆိုဘယ်လောက်ဖြစ်သွားမလဲ10ဒါဆိုရင်အလီဝင်းကြီးရအောင်2 5 4 10ဘယ်လောက်ကျွေးမလဲ3ညဟုတ်ပြီဆရာတို့နောက်မှာက3ညတစ်လုံးရှိနေသေးတဲ့အတွက်ကြောင့်မလို့ဆရာတို့ထပ်ပြီးတော့ဆွဲချပေးမယ်ဟုတ်ပြီနော်ဒါမှသာပဲဆရာတို့အဖြေမှန်ပါပါကဲဟုတ်ပြီဒါဆိုရင်အလီဝင်းကြီးမယ်2 3ညလီ3ညဟုတ်ပြီအဲ့ဒါဆိုရင်3500ကိုနှစ်နဲ့စားလိုက်တာဆရာတို့ဘယ်လောက်ရမလဲ1850ဟုတ်ပြီအဲ့ဒီ1850ကိုဘိုင်းဝေးမှာရှိတဲ့စက်တင်နဲ့ဘာလို့မလဲမြောက်ပေးမယ်ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုဆရာတို့မြောက်ကြည့်ရအောင်1850အမြောက်17ဟုတ်ပြီပထမဆုံးဆရာတို့ခုခနဲနေရာမှာရှိတဲ့တင့်နဲ့မြောက်မယ်ဟုတ်ပြီရတယ်မြောက်လက်ကိုသူ့ရဲ့အောက်တဲတဲ့တန်းထဲမှာရေးမယ်တက်တုံညာလီ3ညာတင်ငါလီ5တက်ခွနဲလီ9တက်တလီ10ဟုတ်ပြီအဲ့ဒါဆိုရင်ခုခနဲနေရာအတွက်ပြီးသွားပြီပြီးတဲ့အခါမှာဆရာတို့ဒီစက္ကနဲနေရာကတင့်နဲ့မြောက်မယ်ဟုတ်ပြီဒီမှာလည်းပဲဆရာတို့မြောက်တဲ့အခါမှာရလာတဲ့ရလက်တွေကိုသူ့ရဲ့အောက်ဖက်တဲ့တန်းထဲမှာပဲရေးမယ်ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုရင်ဆရာတို့မြောက်ကြည့်အောင်တက်တုံညာလီ3ညာတင်ငါလီ5တက်ခွနဲလီ9တက်တလီ10ဟုတ်ပြီမြောက်ပြီးတဲ့အခါမှာသူတို့နှစ်ခုဆရာတို့ဘာလုပ်ပေးရမလဲပေါင်းပေးရမယ်ဟုတ်ပြီပေါင်းရအောင်3ညာ5နဲ့3ညာနဲ့ပေါင်းတော့5 9နဲ့5နဲ့ပေါင်းတော့12နှစ်ရတဲ့အပေါ်တင်တင်းနဲ့တင်းနဲ့ပေါင်းတော့2နှစ်နဲ့9နဲ့ပေါင်းတော့9800ဆိုတော့19250ဖြစ်သွားမယ်ဟုတ်ပြီသူဒီဆရာတို့တန်မိုးကိုမေးတာဖြစ်တယ်လို့ကြောင့်မလို့နောက်က unit ပါထည့်မလဲချက်ထည့်ပေးမယ်ရမယ်နော်ဒါဆိုရင်55ဘိတ်သား50ချက်သားရဲ့တန်မိုးဒီ19250ချက်ဖြစ်သွားမယ်နားလည်မလားကဲဟုတ်ပါပြီကြောက်ပြီဒါဆိုလို့ရှိရင်ဆရာတို့နောက်ထပ်ဥပမာလေးတစ်ခုဆက်ပြီးတော့ကြည့်ရအောင်ငါးတပိတ်တာလေးရင်3500ချက်စီအဖြစ်
ငါ6ပိတ်တာ95ပိတ်တာမို့ကိုရှာပါလို့ပြောတယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်စောစောလိုပဲသူက95ပိတ်တာတော့တော့ငါရပိတ်တာလေဒီတစ်ခါလိုချင်တာက95ပိတ်တာနဲ့95ပါဟုတ်ပြီဒါဆိုလို့ရှိရင်သူကဆရာတို့ကိုပိတ်တာဈေးကိုပေးတယ်ဖြစ်တယ်တော့ကြောင့်မို့လို့ဆရာတို့ရှာမယ့်ကိန်းကိုလည်းပဲဆရာတို့ကပိတ်တာကိုပြောင်းထားမယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုရင်6ပိတ်တာ95နဲ့95ပိတ
ဟုတ်တယ်25အစီဖြစ်သွားမယ်ဟုတ်ပြီနော်25လေးပုံပုံကြီးမယ်ဒါဆိုရင်ဆရာတို့ဘယ်လောက်အစီဖြစ်သွားမလဲဟုတ်တယ်23အစီဖြစ်သွားမယ်ဟုတ်ပြီနော်25လေးပုံပုံရင်တရာကဲဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့ခုလိုချင်တဲ့25ချက်သားကိုရဖို့အတွက်ဆိုရင်ဆရာတို့ဖဏဘုံယူရမလဲဟုတ်တယ်3ပုံယူပေးရမယ်ဒါကြောင့်မလို့ဆရာတို့က4ပုံဆိုတော့ပိုင်းချီမှာ၄ရှိမယ်ဆရာတို့ခုလိုချင်တာဒီ3ပုံဖြ
ကဲဟုတ်ပြီဒါဆိုဆယ်တို့6000ကိုရှင်းတဲ့အရင်စာကြည့်ရအောင်ဟုတ်ပြီရှင်းဒီ6ကိုအလီဝင်လို့မရတာဖြစ်တဲ့အတွက်ကြောင့်ဆယ်တို့နှလုံးတွဲပြီးတော့ဝင်မယ်60ရှင်းခွင့်လေး50နဲ့6ဒါဆိုဆယ်တို့ဘယ်လောက်ကျွေးမလဲဟုတ်တယ်၄ကျွေးမယ်၄ကျွေးရင် 360 ဆယ်တို့ဒါဆိုဘယ်လောက်ရမလဲ Hobby Nidonyali, Donya, Ningali, Tazedonya, Jim, Nekunari Sally, Tinebano, Sanga Tazoe, Donya, Nare Donya Nepaunai, Connina Donya Nepaui, Quene, Tazoe, Ah, Tajamulo, Tatanga, Queneane, Nase, Pietame. Hobino, to the Damo, made a pity of the Union in a party bimle. Hode, Jet Bime, Tajamulo, C 2/5 by 2/5/8 ခွဲဆိုတာဒီဆရာတော့1/2ပြောတာပါဟုတ်ပြီနော်ဒါကြောင့်မို့လို့62နှစ်ပိုင်းတစ်ပိုင်းချက်သားလို့ပြောတာနဲ့အတူတူပါပဲဟုတ်ပြီနော်ဟုတ်ပြီ62နှစ်ပိုင်းတစ်ပိုင်းချက်သားအဲ့ဒါကိုဆရာတို့ဒီပိတ္တာကိုပြောင်းရမယ်အဲ့တော့ပိတ္တာပြောင်းတဲ့အခါမှာဆရာကသူ့ကို2ပိုင်းခွဲလိုက်မယ်62နှစ်ပိုင်းတစ်ပိုင်းချက်သားကို50ချက်သားနဲ့72နှစ်ပိုင်းတစ်ပိုင်းချက်သားဆိုပြီးတော့ခွဲလိုက်မယ်ဟုတ်ပ
Yamuru, 1/2 Paitane, Adurube. Tajamulo Jeruga, Mada Jadani Yama, 1/2 Paitao, Telime. Kehobi are sending the Bina Baja Dao to Paitao, Pianyame. Tazo in Siaga Paramauzo, the Paita Madu Palaja Dashiale, the Ajadashi, Tajamulo Siaga, Labon Bolame, and Yemia. Tazolusian Seru Penajada di Pimle, Nasene, Najada di Pime, Nasen Najada, Ligabo. Kehobi are in the Sanga Jadari, who Siaga Tabido, Dawa Wame. Nasen out Dawa Way Seru Palau Yamle. Hoje, Senator the Ma, Nayame. Hobi, Nasenga da Ku, Seruga, Senator the Manga, Penajinale, Najinara. Arazo in Duga, Nasenga Jada Legion Piloshi, Senator the Manga, Penajin Pamle. Hodabo, the Ku, Najin Suro, Legion Legu Solution, Seruga, Shijin Pame. Hobino, Tazo in Seruga, Chesa Bibiomesui, Senator the Manga di Tabaita Ma, Penajin Pamle. Hoje, Shijin Pame. Hobino, Kehobi Arazo in Sending the Mangane, Sending the Bind by Neo Medula. Do really, 1/2 the 2.5 at Dube. Hola, to one, Tadamangania at Dube. Taja Molo Seruga, Sending the Ma, Nane, Sending the Bind by Nea at Dube. Tazolushi, Sending the Bind by the Tabaita Ma. Hola, Tabaita Master of Energy Bawele, Shije, Bawene. Hobi Shije Bawana Peter Jamolo, Pine Chidi, She. Akusero Lujanadi, Sending the Bind by Penajele. တကြိမ်ဒါကြောင့်မလို့ပိုင်းဝေးမှာကဘယ်လောက်ရှိမလဲဟုတ်တာပေါ့တက်ရှိမယ်ဒါဆိုလို့ရှိရင်စနစ်နှစ်ပိုင်းတစ်ပိုင်းချက်သားကိုဆယ်ရပိတ်တာနေနဲ့ပြောမယ်ဆိုရင်ဘယ်လောက်ဖြစ်သွားမလဲ 1/2 the 4/8 ရဲ့အတူတူဖြစ်သွားမယ်ဟုတ်ပြီနော်အဲ့တော့ဘိုင်းရှင်ရှင်းဆိုတော့ဘိုင်းရှင်ချင်းတူတဲ့အခြေတွေဒီလိုရှိရင်ဆယ်တော့ကဘိုင်းဝင်ချင်းချင်းပဲပေါင်းမယ်ဒါဆိုရှင်ဘယ်လောက်ရမလဲ 5/8 ပိတ်တာရသွားမယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဆယ်တော့တန်ဖိုးတွေ့ရအောင်တပိတ်တာတန်ဖိုးဒီ6000ချက်ဆယ်တော့လိုချင်တဲ့5/8ပိတ်တာတန်ဖိုးကိုလိုချင်ရင်ဘာလုပ်မလဲ 6000နဲ့ညောက်ပေးမယ်ဟုတ်ပြီအဲ့ဒါဆိုရင်ဘိုင်းဝင်မှာရှိတဲ့5နဲ့6000နဲ့ညောက်မယ်ဘိုင်းချင်းမှာရှိတဲ့8ကကြတော့6000ဘာလုပ်မလဲစားမယ်
ဟုတ်ပြီတက်ပြီးတော့အလီဝင်လို့ရတာမဟုတ်တဲ့အတွက်ကြောင့်မလို့ဆယ်ရုံနှလုံးအတွက်ဝင်မယ်စစ်ခွနလီ90နဲ့6လုံးလိုက်ဆယ်ရုံဘယ်လောက်ရမလဲ၄ရမယ်ဟုတ်ပြီ390ရမယ်40ရှင်း90လေး40ဒါဆိုရှင်ဘယ်လောက်ကျွေးမလဲ3ညာဟုတ်ပြီနောက်မှဆွဲချကြ390ရှိသေးတဲ့အတွက်ကြောင့်ဆယ်ရုံထပ်ပြီးတော့ဆွဲချပေးမယ်3ညာဒါဆိုရင်80ညာလေး3ညာဘယ်လောက်ရမလဲ9ညာနဲ့50ဟုတ်ပြီနော်အဲ့
5/8 Okay, hope it does a little shit. Do not have my lego, make up a jime. The neyo, send in the bind of my beta will be a day lay in the neyo, Najadati tether, a bomb mimia, shammy nilo, me, hobby, Tarodmiro, Susu bound the neyo, palau beta, send in the bind of my beta. Hobby, send in the bind of my beta go, Seruiga, the co quaggy lime. Hobby not quaggy lime, so send the beta ne, the bind of my beta neo, quay lime. Hobby, Arazoe, my own little quay at the lesway, to Nama. Lujanadi, Gajadazi, Tetare, Ejigo, Lujana, Tajamulo Serudi, Baitago, Peobian Biamule, Chadago, Piamido, Piame, Hola, Rajamulo Seruga, Santa Baitane, Nabina by Baita Subido, Quelide. Hobby Santa Baita, the Baita Maseruga, Tayajadashi, Rajamulo, Santa Baita Sura Panemia. How dare Sendine, Mia, Sendine, Tayanemolai, Town Nayajada, Yami. Pidekama, Nabina by Baita, Nabina by Baita, Zuro, Seru, Tugo, Sadab Yangine, Sadab Yangin Lucian Seru Panem Yau, Tayane, Mia, Obidian Malame, Banjimanine, Tayago, Sala Dobra Yamle, Naze, Cheta, Dazolushi, Suzuba Panejada Yamle, Tauneyangaze, Cheta Yame, Hobi, Sending Nabina by Baita, the Bane to Rubele, Tauneyangaze, Chetane, at Rube. Hobby Dazo in Seruga Suzubao, Nana Yua Yabi, Dazolushi, do the Taiko, Hajadazi, Tema, Pede, Dajamolo, Serude, Pane Sabimle, Nane Sabime. Hobby Razo in Tony Angazego, Nane Sayao, Nana Litase, the Sesura Plagrimle, Nijume, Nijuna Serabao Swecha, Nago Swecha, Nasene, Nga, Gangali, Nasene, Nga, Dazablajumle, Donya Jume, Nama Seru Swecha, the Adonia City, the Tabido Swecha, me. Nado Nyali, Tonya. Tazo Blau Yamle, Nayane, Naze, Eya Damapo. Hobino, Hobida Yamusero Yibime, Yashimi, a boundi, Nayane, Naze, a pietame. Taro de Miro Yameno. Okay, Hobabi. Okay, Uwali de Nalevisu, Taro de Miro Ye, Ponesao, Samanati at Senechima, Legion, 9.4 Shibare, Edima, Pitari Posale Tongu, Taro de Miro, Enza Anine, Doke Biba. Hobino. ตามเลยได้ชื่อเสียก็ปุ๊บเลยเลยไม่รู้อยากบาเลยอินซาริโกတော့မပြတ်မကွက်တွက်ပြပါဒီဟုတ်ပြီသားတို့သမီးတို့ဆရာတို့နေနောက်ထပ်ကောင်းစီလေးတစ်ခုလေ့လာကြည့်အောင်အင်္ဂလိပ်အလေးချိန်ဟုတ်ပြီဆရာတို့ဒီသင်ခန်းစာစာမှာတော့ပြောခဲ့ဘူးတယ်ကမ္ဘာတစ်ပတ်လုံးမှာသုံးတဲ့စနစ်ကနှမျိုးရှိတယ် ငလေးအလေးချိန်အကြောင်းကိုဆရာတို့ပြောကြမယ်ဟုတ်ပြီနော်ငလေးအလေးချိန်မှာဆိုလို့ရှိရင်ဆရာတို့အသုံးပြုတဲ့ယူနစ်ကခြောက်ခုရှိပါတယ်တန်ရဲ့ဟန်ဒရိတ်ရဲ့ကွာတာရဲ့စတုန်းရဲ့ပေါင်ရဲ့အောက်ဆရဲ့ဆိုပြီးတော့ခြောက်မျိုးရှိမယ်ကဲဟုတ်ပြီဒါတို့သမီးတို့တို့ရဲ့ရှားတဲ့ဆက်သွယ်ချက်တွေကိုသိမှာဆရာတို့ရေပို့စာတွေ့တဲ့အခါမှာလွယ်လွယ်ကူကူတွေ့နိုင်မယ်ဒါကြောင့်မို့
Tatan. Hobino, Pirakama Seruga, Pounet, Tayan set the Jacob Yami Bure, Natal Naya Lise Palma, Tatan Shime, Tayata set, Napalma Zoe, Tahandre, Shime. Yamino. Kehobi Razo, that will be a Yami of Yojibao, Sacha on Satabao, Salibao, Tasato, Nasato, Taquata. Liquata, the handre, Nesse handre, the ten, Natalia Lise Bow, the ten, the other set, Napa, the handre. That was the middle yamino. Keho Bobby Keho B, that was the middle, the set of Jerry Yabi Suin, Sierra Ubumali, Chiao, Don't dance at Don Bongo,
Pound Fever, look, Jory. Hobby Arazo, you say, Rochai Lamabo, Tan ye, Pound ye, Hobby, Penetanele, Tong Tan, Rajamu Tai, Ama Tonglo Yime, Pound ye, Ama, Satonglo, Yime. Hobby Seruga, Tangani Pango Pianjina, Razodrona, who Seru Nishin Jime, Tane Pama, Padua Gile. How dare Tangaji, Razo in Chiragani, Geratuaji, and Seru Palomle, Miao me, Hobby Miao Mesurao, Seru Divi, Razo Balan, Miamule. ตัวเจ้าเสร็จแล้วก็เปลี่ยนภิโรสิ้นหน้าจิเมตะแท้มาเซโรบะนะปองชิเลยหุเตณ2250ปองชิเลยถ้าเจ้ามุโลเซโรก็3000ตันสรแล้ว3เนี่ยหม่าพอหุบีถ้าสรเหมี่ยวยาอ๋อ3000ลิ3เนี่ย3เลิ7เมะ3เนี่ยลิ6คนนี่3เนี่ยลิ6ถ้าเจ้ามุโลเซโรชอบๆคนเนี่ยนะ20ปองยามเลยหุบีเนาะแกหุบีถ้าสรตุติปองผิดตัวบิผิดเลยตัวเจ้ามุโลเซโรดิเมมาชิเลย73หม่าเนี่ยตั้วภิโรบาลุไปมั้ยเนี่ย ပေါင်ပေးမယ်ဟုတ်ပြီဒါဆိုရင်ဆယ်လောက်ဘလောက်ရမလဲ6ပေါင်ဟုတ်ပြီဒါဆိုရင်အဖြေဒီဘလောက်လဲ6ပေါင်ရမယ်နော်ကြည့်ဟုတ်ပြီဒါဆိုလို့ရှိရင်ဆယ်လောက်နောက်ထပ်ဥပမာလေးတစ်ခုကြည့်မယ်3တန်စနစ်100 ตองกว่าตะ13งาปองโกปองแผ่บาลูပြောတယ်แกဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဆယ်တို့တွေကယူနစ်တွေကိုအရင်ချရေးလိုက်မယ်တန်ရေ100ရေกว่าตะရေ13ရေပောင်ရေဟုတ်ပြီချရေးပြီးတဲ့အခါမှာဆယ်တို့ရဲ့တက်ဆိုင်ရာခန်းနေရေးမယ်တန်ရေအောင်မှာ3 100ကိုလိုချင်တာဒါပေမဲ့လို့ဆယ်တို့ဒီကြားထဲမှာယူနစ်တွေပြထားဖြစ်တဲ့အတွက်ကြောင့်မလို့ဆယ်တို့ဒီအနည်းဆုံးယူနစ်ကိုအရင်ဆုံးဖွဲ့မယ်ဟုတ်ပြီနော်ဥပမာဆိုပါဆိုဆယ်တို့တန်တန်ရဲ့ဘေးမှာဆိုပါလို့ဖြားရှိလေ 100ပဲဟုတ်ပြီဒါဆိုလို့ရှိရင်မြောက်မယ်မြောက်တဲ့အခါမှာဆယ်တို့ဘယ်လောက်နဲ့မြောက်အောင်မလဲဆိုတာကိုစဉ်းစားမယ်တန်တဲ့100ရဲ့ဆက်သွယ်ချက်ကပါလေ 100ဟုတ်ပြီရလာတဲ့80နဲ့100ကိုဆရာတို့ကွာတာဆက်ပြီးတော့ဖွဲ့မယ်ဟုတ်ပြီကွာတာဆက်ပြီးဖွဲ့မယ်ဆိုရင်100နဲ့ကွာတာမှာဘယ်သူကကြီးလဲ100ကကြီးတယ်ဒါဆိုလို့ရှိရင်ကြီးတာနေငယ်တာသွားတာဖြစ်တဲ့အတွက်ကြောင့်မြောက်မယ်ဟုတ်ပြီနော်မြောက်တဲ့အခါမှာဆရာတို့ဘယ်ကနေနဲ့မြောက်အောင်မလဲစဉ်းစားမယ်100နဲ့ကွာတာရဲ့ဆက်သွယ်ချက်ကဘာရှိလဲ3ကွာ4ကွာတာ100ဟုတ်လား4ကွာတာ100လို့ပြော
လေး28ဒါကြောင့်မလို့288 quarter ဖြစ်သွားမယ်ဟုတ်ပြီเนาะဟုတ်ပြီဒါဆိုရင် quarter ရပြီ quarter ရပြီဆိုရင်ဆယ်တို့ဒီဘက်က3 quarter 3 quarter နဲ့မတူဘူးလားတူသွားမယ်ဟုတ်ပြီအဲ့ဒါဆိုဆယ်တို့တို့နှစ်ခုပေါင်းမယ်288နဲ့3နဲ့ကိုပေါင်းလိုက်မယ်ဒါဆိုဆယ်တို့ဘယ်လောက်ရမလဲ291ဟုတ်ပြီ291 quarter quarter ရပြီဟုတ်ပြီ quarter ရပြီဆိုလို့ရှိရင်ဆရာတို့ဘာဆက်ဖွဲ့မလဲစတုံဆက်ပြီးတော့ဖွဲ့မယ်ဟုတ်ပြီ quarter ကနေစတုံပြောင်းမှာဒါဆိုရင်ဘယ်သူကများလဲ quarter ကများတယ်ဟုတ်ပြီများတဲ့ quarter ကနေပြီးနေတာကိုသွားမှဖြစ်တဲ့အတွက်ကြောင့်မလို့ကြီးတာနေပြီးတော့ငယ်တာကိုသွားမှဖြစ်တဲ့အတွက်ကြောင့်ဆရာတို့ဘာလုပ်ပေးမလဲမြောက်ပေးမယ်ဟုတ်ပြီဒါကြောင့်မလို့ဆရာတို့ကမြောက်မယ်မြောက်တဲ့အခါမှာဆရာတို့ဘာနဲ့မြောက်မလဲဆက်ပြီးတော့စဉ်းစားမယ် quarter ကနေစတုံရဲ့ကြဆက်သွယ်ချက်ကဘာလဲလဲ23 တကွာတာဒါကြောင့်မလို့ဆရာတို့ဘာနဲ့မြောက်နှစ်နဲ့မြောက်မယ်ဟုတ်ပြီမြောက်ကြည့်ရအောင်နှစ်တက်လေးနှစ်နှစ်ကိုလေး18 8ရေးတင်မှတ်နှစ်နဲ့လေး4ဆိုတော့တင်နဲ့ပေါင်းလိုက်ရင်5 582 73ဟုတ်ပြီ582 73ဒီဒီဘက်မှာရှိတယ်တစ်စတုံနဲ့ unit 2မသွားဘူးလားတူသွားပြီတူသားပြီဖြစ်တဲ့ကြောင့်ဆရာတို့သွားပြီးတော့ပေါင်းမယ်582ပေါင်းလိုက်ဘယ်လောက်ရမလဲ582 73ဟုတ်ပြီနော်ကဲဟုတ်ပြီစတုံထိရပြီပြီဆိုမှဆရာတို့လိုချင်တဲ့နောက်ဆုံးအစစ်ပေါင်ကိုဆက်ပြီးတော့ရှာမယ်ဟုတ်ပြီနော်ဟုတ်ပြီစတုံကနေပေါင်ပြောင်းမှကြီးတာကနေငယ်တာတော့မှဖြစ်တဲ့ကြောင့်ဆရာတို့ဘာလုပ်မလဲမြောက်မယ်စတုံနဲ့ပေါင်ရဲ့ဆက်သွယ်ချက်က14ပေါင်း13ဒါဆိုလို့ရှိရင်ဆရာတို့ဘာနဲ့မြောက်မလဲ14နဲ့မြောက်မယ်ဟုတ်ပြီဒါဆိုမြောက်ရအောင်14 3 4 40နဲ့2 2ရေဘလောက်ကိုမှတ်မလဲ4ကိုမှတ်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့14နဲ့ဘာနဲ့ထပ်ပြောင်းမလဲ8နဲ့ထပ်ပြီးတော့မြောက်မယ်14 8လီ
တရာတဆယ်နဲ့နှစ်ဟုတ်လားဒါတဆယ်နဲ့လေးနဲ့ပေါင်းလိုက်တော့တရာတဆယ်နဲ့6ဒါဆိုရင်6ကိုရေးပြီးတော့စက်တင်ဘာမှာဆယ်၄၅၄ခုနှစ်ဆယ်ခုနှစ်ဆယ်နဲ့စက်တင်နဲ့ပေါင်းလိုက်တော့ရှစ်ဆယ်နဲ့တဒါဆိုရင်ဘယ်လောက်ရမလဲ6တောင်140နှစ်ပေါင်းဟုတ်ပြီဆယ်တော့ဆယ်လေးနဲ့တခါတည်းမမြောက်ဘဲနဲ့ခွဲပြီးတော့မြောက်မယ်ဆိုရင်လည်းရတယ်၄၃၄ဆယ်နှစ်နှစ်ရေးတင်မှာ
ဒီနေ့ပေါင်းတော့30နဲ့3 3 ရေ3မှာ5 4 2နဲ့0နဲ့0နဲ့3နဲ့0တော့ဟုတ်ပြီနောက်ပြီးတဲ့အခါမှာဆီလို့ရှိကစက္ကန့်နဲ့နေရာမှာရှိတဲ့တင်းနဲ့မြောင်းမယ်ဟုတ်ပြီရလာတဲ့မြောင်းလက်ကိုသူ့ရဲ့အောက်တက်ထဲမှာရေးမယ်1 3 4 7 4 5ဟုတ်ပြီဒါဆိုရင်မြောင်းပြီမှာလုံးမလဲ ပေါင်မယ်နေ့3နဲ့3နဲ့ပေါင်းတော့6 3နဲ့8နဲ့7 8ရဲ့တဲ့အပေါ်တင်တင်းနဲ့2နဲ့ပေါင်း3 3နဲ့9နဲ့ပေါင်းတော့10ဒီလိုမရဘူးလားရတယ်ဟုတ်ပြီဒါဆိုရင်6265နဲ့ပေါင်းရမယ်ဟုတ်ပြီအဲ့တော့ဒီကပေါင်နေဟိုဘက်ကရှိတဲ့9ပေါင်နဲ့ယူနိရှင်းတူသွားတော့ဆယ်လိုပေါင်းလို့မရဘူးလားရတယ်ဒါဆိုရင်6265နဲ့9နဲ့ပေါင်းလိုက်တော့6265ပေါင်ဖြစ်သွားမယ်ဟုတ်ပြီเนาะဒါဆိုရင်ဆယ်လို
Okay, hobby da so yin sero no re uma le de ko set pi lo chi me 3604 pound ko 100 quarter seton pound phwe ba lo pyo de. Okay, hobby ya da so yin sero pe da di 3604 pound ko pe da de. Ai ya ni bi lo sero ko 10 ye 100 ye quarter ye seton ye pound ye phwe khai ni. Hobby ya do pound ga do sero di tai khan na tha lai me seton sero sa pi lo phwe me. Hobby pound ga ni bi lo sero seton ko twa me. Da so lo shi yin bdu ga nge da le. Hode pound ga nge da pound ga nge da so lo shi yin sero ga ငယ်ရားနေကြီးတာတိုင်းဘာလို့ရမလဲစပါရမယ်ဟုတ်ပြီအဲ့တော့ဆရာတို့ဘယ်လောက်နဲ့စမလဲ14ပေါင်း 我比他做些些肉东西，我做一下没。十四，好比十四，所以十六十六呢，二六五没，十六阿里可能是。他做弄来不了解么嘞？十四，他做包水茶，二六五水茶。好比他做十六吃不了，二六五没，十六可能是，好啦，可能十六可能是十四，他做弄没，二六十六可能弄路没有，弄路没有的，叫么了？十六个，十二呢不咯？十四，起来没？他做些十四，十四呢，二六呢，是咯，十六，十六呢，是可能是吃不了呀么嘞？ ဟုတ်တယ်6ရမယ်ဟုတ်ပြီအဲ့ဒါဆိုရှင်ဆရာတို့ကတုံညာလည်းရှိကိုသွားချလိုက်တော့သူ့မှာကကိုပဲကျန်တော့မယ်ကိုရဲ့ကိုနှုတ်တော့တုံညာကဲဟုတ်ပြီအဲ့ဒါမှဆိုလို့ရှိရင်ဆရာတို့14ဒီစားခဲ့အဲ့ဒီစားခဲ့နဲ့စားတဲ့အခါမှာ256ဒီစားလက်အနေနဲ့ရလာတာဟုတ်ပြီနော်ဟုတ်ပြီအဲ့တော့စားလက်ကိုဆရာတို့ကဘာလို့သတ်မှတ်မလဲဆိုရင်စက်တုံလို့သတ်မှတ်မယ်ဟုတ်ပြီနော်ကျွေးနာဒီဆရာတို့က
Hobby not do zero gas, set down felida. Hobby do the other zero set down the hook for me, Tavi. Set down video camera zero as in like, quad out, sevido, preme. Okay, hobby does when set one a quad out, Tame, get on a zero, Tama Peter Yam, Serori, Sabi me. Hobby does a blown as I'm listening. I are Nasato, the quata, Tajam Zero, Nine Sami. Hobby not Nine Salime. Hobby does a Lucy, Sami, Nidali, ne, ne, Nelly. Lee, that's a Lucy, Maria Leonore Dotte, Sequenipidame, Nula, Sequenipidame, that's a Lucy. Ne Shilly, such a hola, Nishilly, such as a Sierra Blau Jimle, did you may hope your resolution, Sierra, Salon in a Yala Radi, Sierra Bianchi, a quadrapidame, a twin D, Sozo Changere, set up Chitame. Hobino, Tajam Luceruga, the Anasa Quata, tis set up Chitame. Hobino. Okay, hope it also zero quarter beyond me. The camera, Henry was a bit up, young me. Hope he Henry, Henry and Quadama so in Peduding Ere, Quadaga, Nere, Hobby Quadang and I feel a jamulung era and a jira toye, Sabi me. Hope you know, Hobby does a Lucian zero brown as amle, Le Quada, the Henry Lubera Pedra, Lin as ame. Hope you know, Lid only send it, Lin the Lee, she, Hobby has a Lucian zero. Spiao Salo Yarapita Jamlo Salad, the Tosene, Ne, Tosene, the Zero, Henry Pietame, a dream machine Jamlo Seruga, Zero, Quata Pietame.
0 ဖြစ်သွားရတဲ့ကြောင့်မလို့ဆယ်တို့ကဇီရိုကွာတာဖြစ်သွားမယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုဆယ်တို့ကဆက်ပြီးတော့100ကိုတန်ထပ်ပြီးတော့ပြောင်းမယ်အဲ့တော့20 100တန်လို့ပြောတယ်ဟုတ်ပြီ100နဲ့တန်မှာ100ဒီနေ့ကဖြစ်တဲ့အတွက်ကြောင့်မလို့ငယ်သားနေကြီးတာသွားပါလို့မလဲစပေးမယ်ဟုတ်ပြီဒါကြောင့်မလို့ဆယ်တို့က20နဲ့စာမယ်20နဲ့စာလိုက်တော့20 တန်ဖြစ်သွားမယ်ကျွေးနဲ့စနစ်ဒီ100ဖြစ်မယ်ဟုတ်ပြီနော်ဒါကြောင့်မလို့ဆရာတို့အောက်ကနေပြန်ပြီးတော့ယူမယ်ဆိုရင်တန်တန် 1,605ကိုတန်ဖွဲ့ပါလို့ပြောတယ်။ကဲဟုတ်ပြီ။ဆရာတို့ကိုပေါင်ကနေပြီးတော့တန်ကိုဖွဲ့ခိုင်းတယ်။ဆရာတို့စဉ်းစားကြည့်ရအောင်။ပေါင်နဲ့တန်မှာဘယ်သူကငယ်လဲ။ဟုတ်တယ်။ပေါင်ကငယ်တယ်။ဒါဆိုရင်ဆရာတို့ငယ်တာကနေပြီးတော့ကြီးတာကိုသွားမှဖြစ်တယ်လို့ကြောင့်ဆရာတို့ဘာလို့ပြောမလဲ။မှန်တာပေါ့။ဆရာတို့၄စားပေးမယ်။ဟုတ်ပြီနော်။ဟုတ်ပြီစားပေးမယ်ဆိုတော့ဆရာတို့ဘာန
တီးပြီးတော့2240နဲ့စားမယ်ဟုတ်ပြီအဲ့ဒါဆိုဆီတို့တီးခဲ့ရဲ့ရှေ့မှာက4စားခဲ့ရဲ့ရှေ့မှာက2ဒါဆိုလို့ရှင်ဆီတို့ဘယ်နှလီလောက်ဝင်ကြည့်မလဲ2လီလောက်ဝင်ကြည့်လိုက်မယ်ဟုတ်ပြီအဲ့ဒါဆို2နဲ့ဝင်ကြည့်မယ်2 3ညာလီ3ညာ2လေးလီ8 2နဲ့လီ4 2နဲ့လီ4ဆိုတော့4480ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုဆီတို့နှုတ်ရအောင်9ရက်3ညာအောင်နှုတ်တော့9တောင်ကြရတဲ့ရှစ်ကုန်တော့မနှုတ်နိုင်ဘူးဆီရိုရှစ်နေပြီတစ်ချိန်လိုက်တော့30ရက်ရှစ်ကုန်တော့ရင်နှစ်ဖြစ်မယ်ဒါဆိုရင်ဆီရို9မှာ6မှာဘယ်လောက်ပဲကျန်တော့မလဲ9ပဲကျန်တော့မယ်9ရက်4ကုန်တော့10 4ရက်4ကုန်တော့3ညာဒါဆိုဆီရိုဘယ်လောက်ကျွေးမလဲ125ကျွေးမယ်ဟုတ်ပြီအဲ့ဒါဆိုရင်ဆီရိုအပေါ်မှာစားလက်အနေနဲ့ရလာတာဒီ10ဖြစ်ပါမယ်အောက်မှာကျွေးတာတွေကပေါင်ဖြစ်ပါမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်2တန်နဲ့125ပေါင်ဖြစ်သွားမယ်แกဟုတ်ပြီအဲ့တော့သူကမေခွန်းထဲမှာဒီဆရာတို့ကိုတန်ဖွဲ့ပါလို့ပြောတာလားတန်နဲ့ပေါင်ဖွဲ့ပါလို့ပြောတာလားဟုတ်တယ်တန်ဖွဲ့ပါလို့ပဲပြောတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ဒီပေါင်ကျွေးတာကိုဆက်ပြီးတော့တန်ဖွဲ့ပေးအောင်မယ်ဟုတ်ပြီเนาะအဲ့တော့125ပေါင်သူဒီတဒံမှာ2240ပေါင်ရှိတာဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့ဘာနဲ့စားမလဲ125ကို2240နဲ့စားမယ်အဲ့ဒါဆိုဆရာတို့အဲ့ဒါဒီတန်ဖြစ်သွားမယ်ဟုတ်ပြီเนาะဒါကြောင့်မလို့4605ပေါင်ဒီနေ2240ပိုင်း125ပိုင်းတန်နဲ့ညီသွားမယ်။ဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့9နဲ့ချင်းကြည့်မယ်။9နဲ့လေး10 9 9လေး25အပေါ်ပိုင်းဝင်သည်25ဖြစ်သွားမယ်။ဘိုင်းချေယူခြင်းမယ်9လေးလေး20 2ကျွင်း24 9လေးလေး20 4ကျွင်း40 9 8လေး40ဒါဆိုဘိုင်းချေမှာဘယ်လောက်ဖြစ်သွားမလဲ440နဲ့8ဒါကြောင့်မို့လို့4605ပေါင်းသည်2 448ပိုင်း25ပိုင်းတန်နဲ့အတူတူပဲဖြစ်ပါမယ်။ဒါတော့ဒီလိုရမယ်နော်ကဲဟုတ်ပါပြီကဲဟုတ်ပြီဒါတော့ဒီလိုဒီသဘောသဘာဝလေးတွေနားလည်ပြီဆိုရင်ဒီနေ့သင်ခန်းစာကိုဆရာဒီမှာပဲရလိုက်ပါတော့မယ်ဆရာတို့ဒီနောက်ထပ်ဗီဒီယိုအသစ်တစ်ခုမှပြန်ပြီးတော့တွေ့ဆုံကြပါမယ်ဒါတော့ဒီလိုအားလုံးပဲတက်တာပါ